ဂျန်နဗီကအခုထောက်ပံ့မှာနော်အဲ့တော့ဂျန်နဗီဒီဆိုနေချိန်မှာကိုအောင်ထက်နဲ့တာငယ်အောက်မှာရှိရနော်ဟုတ်ကဲ့ရှိရအဲ့ဆိုရင်ဂျန်နဗီဆိုနေတော့ဘယ်နေရာလေးမှာတော့ကိုကအရင်ကြိုက်သွားပြီးတော့ဘယ်နေရာလေးတိတ်ပြီးအားမရဘူးလေအောက်မှာဘယ်လိုခံစားရလဲအဲဂျန်နဗီဆိုတော့ဆက်ထွက်လာတဲ့အတန်ကပင်ကိုတန်ကကျွန်တော်တို့အရင်ကြိုက်တယ်ပင်ကိုတန်ကသူကသူများနဲ့မတူတဲ့အတန်လေးကျန်တာမို့လဲအရင်ရှိတယ်အဲစိုင်းဆုံးမှာ mainly ဟိုဘောဟိုနေနေတခြင်းနဲ့အရှိရဟိုမမီခဲ့တခြင်းဆိုတဲ့အချင်းကျွန်တော်တော့ပူကြိုက်တယ်ဟုတ်ကျွန်တော်တော့တိုက်တာတစ်ခုလုံးကြိုက်ပါတယ်ဒါပေမဲ့လေအားမရတဲ့နေရာလေးကဟိုနောက်ဆုံးမှာអော်လိုက်တဲ့နေရာလေးတွေអော်လိုက်နေနေတခြင်းအဲတန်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 ဟိုအဲဟုတ်တယ်အဲអော်လိုက်တဲ့နေရာကြီးအဲ့နေရာလေးတွေကသိရမလားဟုတ်တယ်ဟိုနေနေတခြင်းပါလေ chorus အလို chorus တက်မဲ့အချိန်လေးမှာသူက harmony နဲ့អော်ရတာအဲ့ဒါမှလှအဲ့မှာကညီမကလို့ဆိုလူတို့မရောက်ဘူး။အင်းအဲ့မှာလည်းကိုယ့်ကိုအားမရအောင်နေလေ။ဟုတ်တပုတ်လောင်ရမ်းကောင်းတယ်လေပြောစရာမလိုဘူး။အဲ့နေရာလေးတနေရ။အဲ့ဒါကြောင့်ကိုယ်ထက်ဆိုနေတော့အကောင့်တက်ဆိုနေတော့ညီမအင်တာဗျူးဆိုတော့ဒါတော့မကြားရအောင်တတိမထားမလား။ဒါမင်းရဲ့ TV မှာပြန်ကြည့်လေ။ TV မှာပြန်ကြည့်တော့အရန်ကောင်းတယ်ညီမသူ့တစ်ချင်တစ်ပုတ်မှာညီမကြားဖို့အချိန်ရပါလေ။ဒီတီမှာပါမှာအဲ့ချင်းမကြောက်ဘူးလားအချင်းတော့လည်းနည်းနည်းကြောက်ဘူးအထက်နေကြည့်တခြင်းလားအထက်နေချင်းအချင်းတွေကြောက်ဘူးတဲ့ခါကျတော့ပထမတစ်ပုတ်ကတော့သူ့ရဲ့သူ့အတန် rock နဲ့လေအဲ့လိုအရင်မှအဲ့လိုမျိုးဒုတိယတခြင်းကျတော့အဲ့ချင်းညီမကြောက်ဖွင့်နေကြပုံစံတမျိုးတော့သူကတော့ဟိုဘယ်လိုပြောမလဲလုံးဝ cut တွေပါလေအားလုံးပြောင်းပြီးတော့မှလည်းလုံးဝသွားတကယ် music ဘယ်လိုပြောမလဲပညာရှင်အစ်စ်ပေါ့နော်သူ့သူ့ရဲ့အစ်စ်ကလည်းလုံးဝ arrangement ကပညာရှင်အစ်စ်ဆိုတော့အဲ့လိုပေါ့အရင်တော့မိုက်တော့မိုက်တယ်ဒါပေမဲ့ကိုကြောက်ဖွင့်နေကြမဟုတ်တဲ့ခါတမျိုးလေးတော့ဖြစ်ပြင်မယ်လေဒါပေမဲ့သူ့ကိုလေးစားမိပါတယ်အဲ့လိုပြောင်းနိုင်တဲ့အစင်းဆိုပါလေ။ကိုသားကန်းအနေနဲ့ကိုအောင်ထက်ဆိုနေတော့ဖင်နီယာလေးဆော့ဆော့လို့ပေါ့ဖင်နီယာလေးကိုတော့ကြိုက်တယ်ဖင်နီယာလေးတော့တိတ်အားမရဘူး။ကျွန်တော်ကြည့်လာတော့ကျွန်တော်တိတ်တော့လည်းကျွန်တော်တွေ့ရတယ်လေ။ကွန်တက်နဲ့ဟိုဒါကွန်တက်ဒီတချင်းမတိုက်ခင်တဲ့ကွန်တက်လုံးမှားတယ်ကျွန်တော်သိနေရတယ်လေသူလုံးမှားတယ်ကျွန်တော်ပြန်။သိနေတော့အခုဆိုရတဲ့အထက်မှာတော့တိတ်အထူးကြောက်တော့မရှိပါဘူးကျွန်တော်လည်းတိတ်မသိတော့ဖြစ်သွားတာလေကျွန်တော်အားဟာကြည့်နေတယ်တိတ်ရောမသိတာပါဘူးကောင်းတော့အဲ့ကိုသားကနေတော့ကသူကခန်းသားချက်ကနေဆရာကြီးနဲ့အရင်လွဲသွားဆိုတော့အဲ့ပေါ့အဲသားကန်းဆိုတော့ကျွန်တော်အင်တာဗျူးတက်ရတယ်ဒါပေမဲ့ကြားနေရတယ်ကြားနေရဆိုပေမဲ့ဟိုဟာဟိုဟာရှိသေးရတော့လည်းသူဟိုရဟာစင်မှာတော့ဆိုခဲ့ရဥစားလေးမသိမသိမှာမဆိုပြလိုက်တာဟုတ်ကဲ့ကျွန်တော်ဆုံးရင်မှတော့ရှိတယ်သားကန်းအမြောက်ထားခဲ့ရလားပေါ့ကျွန်တော်နားနားထောင်တယ်သားကန်းဆိုတဲ့အချိန်မှာကျွန်တော်အပေါ်ကနားထောင်တယ်ထားခဲ့ရလားဆိုအော်ရအော်ရမှဒါကမင်းအရင်ဘယ်လိုလုပ်ထိုက်လဲကိုကျွန်တော်ထားခဲ့လိုက်တာဟောတော်ပါသေးဟဲ့ကျွန်တော်ကကြံခဲ့ရမှန်လေဆွေဆွေရောအဆွေပါအဲ့ညာဒါကမဆုခဲ့ဘူးပါဆိုဆိုဟောပြီးတော့အောက်အောက်ပြန်ရောက်မှဒါကမင်းကအဲဟိုဟိုဆိုတာတော့ထူးကြဒါကလည်းကောင်းပြီသားပဲလေသူ့မှာလည်းပင်ကိုယ်တန်ကရှိပြီးသားဆိုတော့လေအများကြီးတော့ပြောစရာမရှိပါဘူးဆက်နေပြီးတော့ตากันสว่าใช่ป่ะแหละตัวโหลงฉုံนี่ตู้อตันก้าวเลยก้าวเลยก็ไดนี่ก็ตัวโหลบ่กยุนาอตันไอ้โหลป่าแล้วคาจอยังก้าวเลยแต่ว่าตัวเนเนคลีสันน่ะบ่เนาะอตันแลเงยดีโหลป่าวไอ้เนี่ยตัวเนเนเลไอ้โหลบ่ตู้อมูยาไดนี่อเมียนเลาะตับโหลญีมาแลไอ้โหลเว้ยทีน่ะตัวสาดาไม่ตั้วโหลล่ะมาตั้วแล้วตัวสึกเป็ดตั้วล่ะไอ้โหลทินตั้วล่ะญีมาแลตู้ขันซะจอกน้ําเลยอะคู่มาเว้ยตัวป่าว